ရှမ်းပြည်မြောက်ပိုင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေထဲပိတ်မိနေတဲ့ပြည်သူတွေကိုအကူအညီပေးဖို့ရှမ်းလူခွင့်ရေးမန်တိုင် SHRF ကနိုင်ငံတကာကိုတောင်းဆိုလိုက်ပါတယ်။ဘာကြောင့်အခုလိုတောင်းဆိုလိုက်တာလဲ။လက်ရှိမြေပြင်အခြေအနေတွေကရောဘယ်လိုတွေရှိပါသလဲ။မေယာသတင်းပေးပို့ထားပါတယ်။လက်ရှိရှမ်းပြည်နယ်မြောက်ပိုင်းစစ်စင်ရေးအတွင်းတိုက်ပွဲမှာပိတ်မိနေတဲ့ပြည်သူတွေအတွက်နိုင်ငံတကာကိုတောင်းဆိုလိုက်တာလို့ SHRF ရဲ့ပြောရေးဆိုခွင့်ရှိသူရင်းလျက်ဟန်ကပြောပါတယ်။လက်ရှိမှာတော့အရက်သားပြည်သူတွေကဒီကုန်စည်နှုန်းကြီးမြင့်တာပြီးတော့ဒီထွက်ပြေးလို့မြတ်တင်းဆောင်လို့မြတ်တာတချို့ဆိုလက်နက်ကြီးထိတယ်ဆေးကုတာမိမဲ့လူလည်းမရှိဘူးเนาะကျွန်တော်တို့ဒီတုတ်ခတ်တွေတော့ကြုံနေရရှင်အခုထက်ဒီကเนาะလူရှမ်းနိုင်ငံကအဖွဲ့အစည်းအရလာလူအမျိုးလည်းမရှိဘူးလက်ရှိတစ်တုံညာနှစ်ခုစစ်စင်ရေးဒုတိယပိုင်းအတွင်းဒေသခံပြည်သူတချို့ဟာမြို့ရဲမှာအထူးသဖြင့်ကြောက်မဲမြို့မှာပိတ်မိနေဆဲဖြစ်တယ်လို့ရှမ်းလူခွင့်ရင်မန်တိုင်း SHRF ကပြောပါတယ်လက်ရှိမှာပြည်သူချင်းချင်းရဲ့ကူညီမှုနဲ့သာရပ်တည်နေကြရပြီးခက်ခဲမှုတွေရှိနေတဲ့အတွက်နိုင်ငံတကာအနေနဲ့အကူအညီပေးဖို့တောင်းဆိုတယ်လို့ဆိုပါရယ်။မြောက်ပိုင်းညီနောင်မဟာမိတ်တွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့တစ်တုံညာနှစ်ခုစစ်စင်ရေးဒုတိယပိုင်းနှစ်ပတ်တာကာလအတွင်းရှမ်းပြည်နယ်မြောက်ပိုင်းရှိနောင်ချိုကြောက်မဲတီပေါ်မျိုးတွေမှာစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်အရက်သား46ဦးသေဆုံးပြီး35ဦးဒဏ်ရာရရှိခဲ့တဲ့အပြင်အဆောက်အုံပေါင်းအလုံးရေ150ကျော်ထိမှန်ပျက်စီးခဲ့တယ်လို့ SHRF ကပြောပါဗျ။ဒါကြောင့်စစ်ရေးပြစ်မှတ်အရက်သားပြစ်မှတ်မခွဲကြဘဲအရက်သားပြည်သူတွေကိုဥတီတိုက်ခိုက်နေတဲ့စစ်ကောင်စီတပ်ကိုအရေးယူပြစ်ပေးနိုင်တဲ့အထိအရေးယူမှုတွေလှုပ်ဆောင်ပေးကြဖို့လဲရှမ်းလူခွင့်ရင်မန်တိုင်း SHRF ကနိုင်ငံတကာကိုတောင်းဆိုထားပါဗျ။မင်းနိုင်ငံကအတိုင်းဝိုင်းကိုတော့ကျွန်တော်တောင်းဆိုချင်တာရှိချင်အဓိကတော့ဒီစစ်ကောင်စီရဲ့ဒီလိုမျိုးကျွန်တော်ရှမ်းကြောင်မှာဒီလိုမျိုးဆရာဆုံးတွေကျူးလွန်နေတာပေါ့နော်ပြစီမိတ်မထားမနဲ့စစ်ကောင်စီဝိုင်းမှုအရေးယူကြဖို့တောင်းဆိုချင်ပါတယ်ရှင်လက်ရှိရှမ်းပြည်နယ်မြောက်ပိုင်းမှာစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်မှုတွေလေကြောင်းနဲ့ဘုံကျဲတိုက်ခိုက်မှုတွေကိုဆက်လက်လှုပ်ဆောင်နေရကြောင့်လူထုတွေအတွက်စိုးရိမ်ရတဲ့အခြေအနေမျိုးဖြစ်နေတယ်လို့ရင်းလျက်ဟန်ကဆက်ပြောပါတယ်ရက်သားပြည်သူတွေရဲ့အခက်အခဲတွေကိုဒေသခံပြည်သူတွေနဲ့အရက်ဖက်ဖွဲ့စည်းတွေကသာစုပေါင်းပြီးနိုင်ငံမျိုးစုံနဲ့အကူအညီပေးနေကြပေမဲ့လုံလောက်မှုရှိရကြောင့်နိုင်ငံတကာကိုအကူအညီများပေးဖို့တောင်းဆိုရတာဖြစ်တယ်လို့ရှမ်းလူခွင့်ရင်မန်တိုင်း SHRF ကဆိုပါတယ်